妹妹弄妈妈如果三年再出门，干嘛？阿三妹站在阿妹姨，下来没下脚呢？哥哥我下来没下脚，他说我还下不高呢。အားလုံးမင်္ဂလာပါ MKM မြန်မာမှကြိုဆိုပါရစေကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပြီးအသိုက်တင်တိုင်းသိရအောင်ပင်နာက notification ခေါင်းလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်ဒါဇော်မဲလုံးကလည်းပဲအခုသူကိုယ်တိုင်အချက်မရှိတဲ့မျက်နှာကြီးနဲ့တော့အချက်မရှိတဲ့မျက်နှာကြီးနဲ့ထားဝန်ခံသွားတယ်ဟုတ်တယ်တဲ့တက်တုံညာနှစ်ကိုမြောက်ပိုင်းမှာအမိတ်တွေကမြောက်ပိုင်းမှာရှိတဲ့မြို့တွေကိုတိမ့်နိုင်သွားပြီတဲ့တိမ့်နိုင်သွားပြီအခုမြန်မာနိုင်ငံမြောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းအကုန်ကုန်ပြီဘုန်းတို့နောင်ချိုထိတောင်ရောက်နေပြီလာပြည်ဥလွေနဲ့မန္တလေးပဲကြံတော့တယ်အခုတစ်တုံညာနှစ်ကိုစစ်စေးရမြောက်ပိုင်းတစ်ခုတည်းတိုက်နေတာမဟုတ်ဘူးကရင်ပြည်နယ်မှာလည်းတစ်တုံညာနှစ်ကိုဆိုပြီးတော့တိုက်နေတယ်ချင်းပြည်နယ်မှာလည်းတိုက်နေတယ်ကယားပြည်နယ်မှာလည်းတိုက်တနင်္လာဤဘကိုးရန်ကုန်စကိုင်းမန္တလေးကချင်ပြည်နယ်အကုန်လုံးကိုနေရာအနှံ့များတစ်တုံညာနှစ်ခွန်ဆိုတဲ့စစ်စီနဲ့အခုတိုက်နေကြပြီ။ဒါကြောင့်လမ်းများအလုံးနေပြီးတော့သူဆိုတာမကြခင်ဘုန်းတို့၃လတောင်မကြဘူးထင်ပါလေ။အခု900ထင်းနဲ့တောင်မှ900ထင်းနဲ့တောင်မှမြောက်ပိုင်းကဘာလို့ကုန်တော့ဖြစ်နေပြီပဲဒီစဉ်းစားရုံ900ပဲကြာဒါရီကမဟုတ်တန်းတရားတွေဘုဖို့တို့ထိုင်ပြောနေကြမှာမဟုတ်တာတကယ်အိမ်မက်ဆက်ဆန်လက်ခံလို့ရတဲ့တကယ်ဖြစ်ရမှန်တဲ့ရင်နေလေနော်အိမ်မက်ဆက်ဆန်လက်ခံနေရတဲ့တကယ်ဖြစ်ရမှန်တဲ့ရင်နေအိမ်မက်လိုလိုဘာလိုလိုနဲ့ယုံတော်မယုံနိုင်ဘူးမျက်စိတွေကိုအတင်ပြုတ်ဖျဲပြီးတော့ဟာဟုတ်မှာဟုတ်ရဲ့လားဟာဟုတ်မှာဟုတ်ရဲ့လားသောမဲလုံးဝင်ခံသွားမှာပဲဟာတကယ်ဟုတ်တယ်ဟာတစ်တုံညာနှစ်ကိုစော်လိုက်တာခွနည်းရဲ့ထဲခွနည်းရဲ့ထဲနော်ဒါကြောင့်ကမ္ဘာအဆင့်မီစတန်ဒါအာဘီဂျီနှစ်ပေါင်း80ကျော်တည်ဆောက်ထားတဲ့စတန်ဒါအာဘီတိုင်းပြည်ကိုကာကွယ်ပမယ်ဆိုတဲ့စတန်ဒါအာဘီနိုင်ငံကိုကာကွယ်ပမယ်ဆိုတဲ့စတန်ဒါအာဘီဘာစစ်သားအရေးချင်းတစ်ဆက်မှကိုမရှိတဲ့စတန်ဒါအာဘီเออบาสิดาอีจิตะซำหมอไม่ใช่ไอ้สแตนดาร์ดอาร์มีจีก็อะกุติตองญา2ကိုမြောက်ပိုင်းမဟာမိတ်တည်းရဲ့စစ်စီမှာ900ထင်းနဲ့เนาะတင့်ကာ6စီစခန်းပေါင်း100ကျော်လက်နက်ခဲရမီးကြောက်ဆိုတာမရေမတွက်နိုင်ဒေါ်လာတန်ရာနဲ့ချီပေးသွားတဲ့စစ်ခွေးပေါက်ကရာနဲ့ချီဖန်စီခံရတဲ့စစ်တုပ်ပန်းဟာရာနဲ့ချီလက်နက်ချအညက်ခံအလင်းဝင်တဲ့စစ်ခွေးဟာရာကနန်းရှိဖဲနဲ့လုံးကြမလဲဖဲနဲ့လုံးကြမလဲဒါကြောင့်မင်းအောင်လာရစစ်ရေးမှာလုံးဝကိုရှုံသွားပြီစီးရလုံးဝကိုရှုံးသွားပြီเนาะတော့နိုင်ငံကြီးနိုင်ငံကြီးမှာကောသူမင်းအောင်လည်းဘယ်နိုင်ငံကိုသွားရလို့လဲเนาะအာဆီယံကရောမင်းအောင်လည်းကိုအတိမတ်ပြုလားကုလသမဂ္ဂရောအတိမတ်ပြုလားဥရောပသမဂ္ဂရောပြုလားနိုင်ငံတကာရောအတိမတ်ပြုလားဘယ်နိုင်ငံကမှအတိမတ်မပြုဘူးဟောစည်ရေးမှာအသုံးမကျလို့စည်ရေးမှာတိုက်ခိုက်ခံရလို့စည်ရေးမှာရှုံးနေနေလို့နိုင်ငံတကာကတော့အတိမတ်ပြုတ်သလားဆိုတော့နိုင်ငံတကာကလည်းနိုးပဲအန်ကယ်ကတော့နိုးပါတဲ့အတိမတ်မပြုတ်ဘူးနော်နိုင်ငံတကာကလည်းအတိမတ်မပြုတ်ဘူးပြီးတော့အခုစီးပွားရေးစီးပွားရေးလည်းသွားပြီလေ
မြန်မာနိုင်ငံမှာတွင်းကုံထောက်ကုံဂိတ်လမ်းကြောင်းကြီးတွေရှိတယ်အခုတရုတ်ပြည်မှာဆိုရင်နှစ်ပေါက်ရှိတယ်မူဆယ်ချင်းရွှေဟောအခုမူဆယ်ကလည်းသွားပြီမြောက်ပိုင်းမှာမိတ်တွေကလည်းချင်းရွှေဟောကလည်းမြောက်ပိုင်းမှာမိတ်တွေရဲ့လက်ထက်ရောက်သွားတယ်များဝရီအပေါက်ကိုကြည့်တယ်များဝရီဆိုတာလည်းအခု KNU ကလမ်းကြောင်းတွေအကုန်ဖြတ်တောက်ထားတယ်အဲ့တော့မြန်မာနိုင်ငံကပို့ကုန်သွင်းကုန်ကုန်သွယ်ရေးလမ်းကြောင်းကြီးတွေဟာတိုင်းရင်းသားလက်နက်ကန်ရေးလက်ထဲရောက်နေပြီပြီးတော့မင်းအောင်လာရဲ့ဒေါ်လာရာပေါ့ရာလန်းဒေါ်လာအရင်းမြစ်တွေကိုဖန်တီးပေးနေတဲ့ MOGE တဘာဝဓာတ်ငွေနဲ့ရင်းနှံကုမ္ပဏီကြီးမြန်မာနိုင်ငံရဲ့ဒေါ်လာရပေါ့ရလန်ကုမ္ပဏီကြီးအကြီးဆုံးကြီးတစ်နှစ်တစ်နှစ်ကိုဒေါ်လာတန်းထောင်ချီရနေတာဗျာအဲ့ဒီ MOGE ကိုအခုအမေရိကန်ဗြိတိန်ကနေဒါဥရောပသမဂ္ဂကထံခတ်ပိတ်ဆိုအရေးယူလိုက်တယ်အဲ့တော့တော့ပြီလေနောက်မင်းအောင်လာရဲ့ဘန်တွေကိုစင်ကာပူတို့ဘင်္ဂလားဒေ့တို့နိုင်ငံတကာကပါတခါတံခတ်ပိတ်ဆိုယူလိုက်မင်းအောင်လာရဲ့ဘန်တွေလည်းအကုန်ငွေတွေဂျက်ဖြစ်သွားတယ်ငွေထုတ်လို့မရတော့အခု MOGU ကိုပါတခါထပ်ပိတ်လိုက်တော့ MOGE ထဲမှာရှိတဲ့အမေရိကန်ဒေါ်လာတခါဂျက်ဖြစ်သွားပြီးထုတ်လို့မရတော့ MOGE ကဘာစီးပွားရေးမှလည်းဆက်လုပ်လို့မရတော့ခေါ်ကဲတော့စီးပွားရေးလေသူအများကြီးထိကြိုက်သွားပြီဒေါ်လာရပေါက်ရလန်းနေအကုန်ပိတ်နော်ဘန်နေလဲအကုန်ပိတ်ခံရတယ်စီးပွားရေးတွေလဲအကုန်ပိတ်ခံရတယ်ဒေါ်လာတန်းထောင်ချီမွေးထုတ်ပေးနေတဲ့ရွှေဥတစ်နှစ်တစ်လုံးဥပေးနေတဲ့ငန်းကြီးလဲပဲအခုသေသွားပြီဟောဒေါ်လာတန်းထောင်ချီထုတ်ပေးနေတဲ့ MOG လဲအခုပိတ်ခံရပြီသွားပြီစီးပွားရေးလဲအဲ့တော့မင်းအောင်လဲဒေါ်လာရစရာအပေါက်မရှိတော့ဒေါ်လာရစရာအပေါက်မရှိတော့ဘူးဒေါ်လာရစရာအပေါက်ဆိုလို့ကျူကျူလိုက်ရအပေါက်ပဲရှိတော့တယ် K3 တက်မွန်ရအပေါက်ပဲရှိတော့တယ်အဲ့ဒီအပေါက်ထဲကဆွဲထုတ်မှပဲဒေါ်လာထွက်လာတော့မှာကြံတဲ့အပေါက်ကတော့ဒေါ်လာရစရာမရှိတော့ဘူးဒါကြောင့်မဲအောင်လာရဲ့ဒေါ်လာရစရာအပေါက်စီးပွားရေးအပေါက်ဘာအပေါက်မှရှိတော့ဘန်နေလဲအပိတ်ခံရတန်းထောက်ကြီးဝင်နေတဲ့ MOGE ရလည်းအခုအပိတ်ခံရရွှေဥတလုံးတစ်နှစ်တစ်လုံးဥပေးနေတဲ့လမ်းကြီးကလည်းအသက်ခံရပြောသွားပြီခွာချပြီအဲတော့စစ်ရေးပဲကြီးကြီးစစ်ရေးဆိုလည်းအခုတနိုင်ငံလုံးကတပြိုင်တည်းဝိုင်းတိုက်နေပြီနိုင်ငံရေးကလည်းဘယ်နိုင်ငံကမှအသိမပြပြဘူးတခါစီးပွားရေးကလည်းအပေါက်တွေအကုန်ပိတ်ကုန်ပြီဘာဒေါ်လာရပေါက်ရလက်မှမရှိတော့ဘူးဟမ်ဘာဒေါ်လာရပေါက်ရလက်မှမရှိတော့ဘူးနောက်တစ်ခုကတရုတ်ရဲ့သဘောထားမင်းအွန်လိုင်းကိုတရုတ်ထားတဲ့သဘောထားဟမ်တရုတ်ရဲ့စီးပွားရေးအများစုဟာပြည်တွင်းထဲမှာရှိတာလားတိုင်းရင်းသားလက်နက်ကိုင်တွေရဲ့နေမြီထဲမှာရှိတာလားလို့ဖဖို့တို့ကြည့်လိုက်တော့ပြည်တွင်းထဲမှာရှိတာကနည်းနည်းပဲရှိတယ်တိုင်းရင်းသားလက်နက်ကိုင်တွေရဲ့နေမြီထဲမှာပုံများတာအခုကြောက်ပြည်ရင်နဲ့စိတ်ကန်းတို့တဘာဝဓာတ်ငွေပိုင်လိုက်တို့ဘာမှရှိလဲရခိုင်ပြည်နယ်မှာရှိတယ်ကချင်ပြည်နယ်မှာရှိတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတယ်အရှေ့ပိုင်းမှာရှိတယ်အဲ့တော့ကချင်ပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းဘသူလက်ထက်ရောက်သွားပြီလေတိုင်းရင်းသားလက်နက်ကိုင်တွေရဲ့လက်ထက်ကိုရောက်သွားပြီတစ်တုံညာနှစ်ခုမြောက်ပိုင်းမဟာမိတ်တွေရဲ့လက်ထက်ကိုရောက်သွားပြီအဲ့တော့တရုတ်ရဲ့စီးပွားရေးတွေဟာဘသူလက်ထက်ကိုရောက်သွားလဲဆိုတော့တိုင်းရင်းသားလက်နက်ကိုင်တွေရဲ့လက်ထက်ကိုရောက်သွားပြီအဲ့တော့တရုတ်ဟာနေမြေစုမှုထားတဲ့နေမြေကိုပိုင်ဆိုင်ထားတဲ့တိုင်းရင်းသားလက်နက်ကိုင်တွေရဲ့တိုင်းရင်းသားလက်နက်ကိုင်တွေနဲ့အလုပ်လုပ်မလားမဲအောင်လိုက်နဲ့အလုပ်လုပ်မလားဆိုရင်ဘာမှလက်စုပ်လက်ကင်ပြစရာမရှိတဲ့ခွဆွဲတောင်းစားနေရတဲ့မဲအောင်လိုက်နဲ့ဘသူကအလုပ်လုပ်မှာလဲသူ့စီးပွားရေးကြီးပွားရေးသူ့ရဲ့ရင်းနှီးမြှုပ်နှံမှုတွေရှိနေတဲ့တိုင်းရင်းသားလက်နက်ကိုင်တွေနဲ့ပဲစကားပြောရတော့မှာပေါ့အခုကြည့်လေမြောက်ပိုင်းမဟာမိတ်ခொနည်းအတွင်းမှာမျိုးကြီးလေးမျိုးနဲ့စကမ်းပေါင်း100ကျော်ကိုတိမ့်ပိုက်ထားတဲ့အချိန်မှာတရုတ်ဘာပြောလဲဘာမှမပြောဘူး
ဘာမှမပြောတဲ့အပြင်ကိုတော့မှမင်းအွန်လိုင်းစစ်တပ်ကစစ်ခွေးတွေတရုတ်နယ်စပ်ကိုထွက်ပြီးတာဟိုကမောင်းထုတ်တယ်ဟိုကမောင်းထုတ်တယ်အေးလေးချောင်းနဲ့ပဲပြပြကြီးချောင်းနဲ့ပဲပြပြဘာချောင်းနဲ့ပြပြကျုပ်ကြော်တာပြစ်ချမှာဒီကတရုတ်ကရာဇတန်ပေးပြီးသားအဲ့တော့အခုတရုတ်ရဲ့သဘောထားဟာဘာလဲဘယ်လဲဆိုရင်တရုတ်ရဲ့သဘောထားကသူ့ရဲ့စီးပွားရေးရင်းနှီးမြှုပ်နှံထားတဲ့နော်တိုင်းရင်းသားလက်နက်ကိုင်တွေနဲ့ပဲစကားပြောတော့မှာချင်းချင်းပြောရင်နိုင်မင်းကိုပဲလောင်းတော့မှာဘသူမှရှုံးတဲ့မင်းနဲ့လောင်းခြင်းမထပ်ဘူးနိုင်တဲ့မင်းကိုပဲလောင်းခြင်းမအဲ့တော့တရုတ်ကသူ့စီးပွားရေးကြီးပွားရေးရင်းနှီးမြှုပ်နှံထားတဲ့နယ်မြေစိုးမိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တွေကိုပဲသူကစကားပြောတော့မှာတိုင်းရင်းသားလက်နက်ကိုင်တွေနဲ့ပဲသူကအဆင်ပြေအောင်ပေါင်းတော့မှာနော်မင်းအောင်လည်းစကားပြောတော့မှာမဟုတ်တော့ဘူးအဲ့တော့တရုတ်ရဲ့သဘောထားကလည်းပဲတိုင်းနာလက်နက်ကိုင်တွေရဲ့ပတ်ထဲမှာရှိတယ်